ဒီမှာဒီကွန်ဆက်ရှင်ပဲလုပ်တယ်ဒွေလီလာဒူလေဒီလိုမျိုးလုပ်တဲ့အခါကျွန်တော်ကဘယ်ရနေပြီးတော့ပရိုဂရမ်ကိုကျွန်တော်နိုင်ငံကိုခလေးတွေကြတော့အလုပ်လဲရသင့်သလောက်မရဘူးဘာလို့မရလဲဆိုတော့မသိဘူးခုနကဒီလေးတွေလေးရှိရင်ဒါမဲ့မသိတဲ့ခလေးတွေကများတယ်များနေတဲ့အခါကျတော့ဒီဟာလေးတွေကိုအဲ knowledge sharing နေတယ်လုပ်တဲ့နေအောင်နော်ဟောအများကြီးတော့ပြောမှာတော့ဟုတ်တယ်